dream ga chi ti ne da la a lo wen ming la ba jero na me ga ro myanmar crafter di ne video ma ro minecraft youtuber phit de dream ga chi tin lou ne da la soa lein ne da la soa tin sat be ma phit ba de prathama song di video ma sa kin ma pyo chin na ga jero dream go ma mou wa u dream go chai ba de da ba me နိုင်ငံတကာမှာဖြစ်ပျက်နေတဲ့အကြောင်းအရာသတင်းတွေကိုကျွန်တော်တင်ပေးခြင်းတို့ TV ကိုလှုပ်လိုက်တာပါ TV သတင်းကတော့တပတ်လောက်တော့ကြာပြီဒါပေမဲ့မြန်မာနိုင်ငံမှာဘယ်သူမှတော့မပြောအမ်မြန်မာ Minecraft group တွေထဲမှာလည်းဘယ်သူမှ Dream Cheating လုပ်နေတယ်အဲ့လိုမပြောဒီတော့မတိကြသေးရလို့ပဲထင်တော့ကျွန်တော်ကတော့တီအောင်ဘ ഹു တုတပေါ့နော်ပြဿနာကဘယ်လိုဆက်ဖြစ်လဲဆိုတော့အရင်တပတ်က Dream ကသူ့ရဲ့speed run ball record ကို stream ပြီးတော့ speedrun.com တင်လိုက်တယ်ပေါ့နော် speedrun.com ဆိုတာဘာကြီးလဲဆိုတော့သူတို့ speed run လုပ်တဲ့ game တွေအမျိုးမျိုးကို1 2 3 4 5 6 7အဲ့လိုမျိုးချိန်ပေးတဲ့ဇာတ်ကြီးပေါ့အဲ့နဲ့ speedrun.com ကလူတွေကလည်း dream ရဲ့ video ကိုကြည့်ပြီးဟာဒါဒီ video ကြီးကလောက်ကြံထားတာဆိုပြီးတော့ပြောလိုက်တယ်ဘန်စကားနဲ့ပြောရရင်တော့ခိုးတာပေါ့ကွာခိုးရတယ်အဲ့လိုမျိုးပြောလိုက်ပြီးတော့ game video ကိုဖျက်ချပစ်ခဲ့ပါတယ်နောက်ပြီးတော့သူတို့တင်ကြရတဲ့ဟာတွေကလည်းဒီအရင်ရိုးရိုးဆွတ်ဆွဲတာမဟုတ်ဘူးကအချက်အလက်တွေနဲ့အမ်တခြားဖတ်ချင်တော့ကျွန်တော် link ပေးရမယ်အောက်မှာအင်္ဂလိပ်လိုဖတ်လို့ရတယ်ကွန်ပျူတာ science တွေလည်းပါတယ်ဒီတော့ကျွန်တော်ကတော့ဒီဗီဒီယိုမှာအဲ့လောက်ကြီးတော့မပြောပြရတော့ဘူးဒီတော့အရေးကြီးတဲ့အချက်နှစ်ချက်ပြောမယ်ပထမအချက်ကတော့ pickling battery man ဖြစ်ပါတယ် dream ကသူ့ရဲ့ pickling နေနဲ့ trade နေတဲ့အချိန်မှာ pickling နဲ့သူ့ underpell တွေအများကြီးပေးခဲ့ကြပါတယ်တဲ့ဒီလိုဖြစ်ရမျိုးက82 billionအဲ8200ကြည်မာမပေါ့တကြိမ်ပဲဖြစ်နိုင်တဲ့ဖြစ်ရမျိုးအဲ့ဒီ dreamstreetrun.com ကသူတို့ပြောပြတယ်ဒုတိယအချက်ကကျတော့ blaze rod ကြောင်းပဲဖြစ်ပါတယ်ဒီ blaze rod တွေက blaze တွေတင်း blaze rod ရတယ်တော့တည်တယ်မလားဒါပေမဲ့ dream ရဲ့ speed run မှာတော့တဲ့သူက 25,000 ကြည်မာမတကြိမ်ပဲဖြစ်နိုင်တဲ့အရာနဲ့ကြုံတွေ့ခဲ့ပါတယ်တဲ့အသေးစိတ်ကတော့ကျွန်တော်မပြောတော့ဘူးပေါ့နော် streetrun.com ကလူတွေကတော့အချက်အလက်နဲ့ပြောခဲ့ပြီးသူတို့သိပ္ပံနီးကြစရင်စရာရည်နဲ့သူတို့တက်ချက်ကြည့်လို့ရှိရင် dream ရဲ့ video ဟာလုံးဝမဖြစ်နိုင်ဘူးဘာလို့ dream ချိခဲ့တယ်လဲဆိုတော့သူပဲတည်မှာပါ